အလုံးမမင်္ဂလာပါခင်ဗျကျွန်တော်တို့ဆက်ကူတော့ပဲဖြစ်ပါတယ်ဗျဒီနေ့မှတော့ပတ်စံတဲ့ငွေလေးရွှင်နေစီမဲ့အဆောင်ရတရားတခုမရောက်ပေးမှဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းအမြဲတမ်းလှုပ်ထားတယ်အဲ့တော့မိတ်ဆွေများကိုလည်းလှုပ်လို့ရအောင်မရောက်ပေးခြင်းမဲ့ဖြစ်ပါတယ်ဗျအရန်လွေပြီးအရန်ထျောက်ပါတယ်အဲ့တော့လှုပ်ထားတဲ့မိတ်ဆွေများဆိုလည်းရှိပါတယ်ဗျအဲ့တော့ဒီနေရာလေးကို24နိုင်အတွင်းမှာပဲအစွမ်းပြပါတယ်အဲ့တော့အမြဲတမ်းလှုပ်ထားမှဖြစ်ပါတယ်ဒီစဉ်လေးကိုတနင်္လာနေ့မှာစလုပ်မယ်ဗျတနင်္လာနေ့9နိုင်မှာစလုပ်မယ်အဲ့တော့တနင်္လာနေ့9နိုင်တချို့လည်းအလုပ်တွေစောစောသွားရတယ်ရပါတယ်အဲ့တော့ရောက်တဲ့နေရာမှာလုလို့ရပါတယ်ဗျအဲ့တော့ဖေးနေရာမှာလုလို့လုလို့ရတယ်အဲ့တော့တနင်္လာနေ့9နိုင်မှာစလုပ်မယ်နော်ငါစလုပ်မယ်ဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့တွေဘာလို့လဲဆိုတော့ကျွန်တော်ရွေးထားတဲ့ဆန်စစ်20တစ်စစ်လုမယ်ဆန်စစ်20တစ်စစ်လုမယ်ဆန်ဘာဆန်နေနေရတယ်အဲ့တော့အကောင်းလေးတွေပဲရွေးလိုက်ပေါ့နော်20တစ်စစ်ဖြစ်ရမယ်ပြီးရင်တော့ထင်းရှူသားလက်တစ်စစ်ဖြစ်ရမယ်ကျွန်တော်ထင်းရှူသားလက်တစ်စစ်လောက်ကျွန်တော်ချိုးလိုက်မယ်เนาะโอเคဘယ်လက်နဲ့ဖြည်းဖြည်းရအောင်เนาะဘယ်လက်နဲ့ညာနဲ့ညာပါတယ်โอเคဖြူသားလက်တစ်စရာပြီးပြီးတော့အဲ့တလုံးလုံးမယ်ပြီးတော့ငွေတရက်လုံးမယ်ဘလောက်တန်းနေနေဘယ်နိုင်ငံပတ်စံနေနေရပါတယ်ဗျာเนาะအဲ့တော့အရင်ဆုံးကျွန်တော်တို့တွေဒီပတ်စံတရက်ကိုအရင်ထည့်မယ်ဒီပစံတရက်ကိုတော့အစင်းပြီးလို့ခောက်ထည့်လို့ရတယ်နော်ဒါကတော့ဘလောက်တန်နေရတယ်နော်အမြင်နဲ့ဆောင်ထားမှဖြစ်ပါတယ်အဲ့တော့ဒီရလေးကိုခောက်ပြီးတော့ကျွန်တော်တို့ဒီကိုအစင်းပြီးမဲ့အစင်းပြီးတဲ့အိတ်နဲ့ထည့်လို့ရတယ်နော်ဒါကျွန်တော်ဥမာပြတာပစ္စည်းမဲ့ကိုအစင်းပြီးတဲ့အိတ်နဲ့ထည့်လို့ရပါတယ်โอเคဒီလိုမျိုးဒါဆိုအပိတ်လေးပါနော်အပိတ်လေးပါတော့ပို့အစင်းပြေတာပေါ့ဗျာနော်โอเคဒီလိုထည့်လိုက်တယ်အဲ့လိုဒီရလေးထည့်မယ်ထည့်ပြီးတော့ထီရှူသားလက်စစ်ထည့်မယ်ทีนี้ดาเลทเซฟทิปอยู่เนาะซัม20ดิสิทิไล่มั้ยเนาะโอเคเอาลุทิไล่มั้ยถ้าสมมุติเนาะซีนนี้เอาลุดาปีตัวยังลွယ်တယ်အဲ့ဒါလေးပြီးပြီဆိုလို့ရှိရင်တော့ဒီလိုခောက်မယ်ခောက်ပြီးပြရမယ်ဂါရာတော့ဒုက္ခန္တနံလာဘံအီဟိအီဟိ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 အဲ့ဒါ38ခောက်ရောมาဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့တွေဒီရလေးကိုယူပြီးတာနဲ့ကျွန်တော်တို့ပတ်ဆိုင်တဲ့ကိုထည့်ဆောင်ထားလို့ရပါပြီပတ်ဆိုင်တဲ့ကိုထည့်ဆောင်ထားလို့ရတယ်ကိုရဲ့အိတ်ကက်သေးတွေလက်ကက်သေးတွေကြိတ်သေးကိုဆောင်ထားလို့ရပါတယ်ဗျာအမြင်နဲ့ငွေတွေရွှင်နေစေတယ်ငွေတွေထုတ်သွင်းနေမြများဖြစ်နေစေတယ်ရရင်လည်းအများကြီးရတယ်အဲ့လိုပေါ့နော်ငွေတွေခဏခဏဝင်လဲထွက်လဲလေးဖြစ်နေစေတယ်ငွေတွေကိုအမြင်နဲ့ရွှင်နေစေတဲ့ကဲအဆောင်ရတဲ့အစီအလေးပဲဖြစ်ပါတယ်ဒါဆိုရင်ရပါပြီဒီကောင်လေးကိုမြင်းနဲ့ဆောင်ထားမှဖြစ်တယ်ဗျ။တော့ဘလောက်လို့ဆောင်ထားဆို3လထိတောင်အစွမ်းထက်ပါတယ်။အဲ့တော့ကျွန်တော်ဆိုရင်3လမှတစ်ခါအစ်စ်လဲတာပါ။အဲ့တော့3လပြည့်သွားလို့ရှိရင်တော့အကုန်လုံးကျွန်တော်တို့ဖယ်ထုတ်လိုက်ပြီးတော့အကုန်လုံးဆုံးအကုန်လုံးဖယ်လိုက်ပြီးတော့ဒီပပဆန်အောင်တော့ပြန်သုံးလို့ရပါတယ်။ပြီးမှတစ်ခါပြန်လုပ်တယ်ပေါ့နော်။ကျွန်တော်တို့3လတစ်ခါအစ်စ်ချင်းနေရှိပါတယ်။အဲ့တော့ဒီဟာလေးကိုကျွန်တော်တို့ဆောင်ထားရုံနဲ့ငွေတွေမြင်းရှင်နေစေပါတယ်ဗျ။ကဲဒါဆိုမင်းဆိုရင်တော့လွတ်တက်ပြီလို့ထင်ပါတယ်။စင်မပြေတာများကိုမေးခဲ့လို့ရပါတယ်။အဲ့တော့တခါကြလို့ရှိရင်ကျွန်တော်တို့ငွေကြီးတွေအစင်မပြေထင်းကုန်တင်းကောဖြစ်နေဒီကောင်လေးကိုထုတ်ပြီးလုံမယ်ဒုက္ခန္တနံလာဘံအီဟိအီဟိဒုက္ခန္တနံလာဘံအီဟိအီဟိဒုက္ခန္တနံလာဘံအီဟိအီဟိဆိုပြီးတော့ကျွန်တော်တို့တွေအမြဲတမ်းဒီတခါယူ338ခေါက်ပေါ့နော်ကျွန်တော်ဆိုလို့ရှိရင်မနက်တိုင်းယူပါတယ်မနက်တိုင်းပေါ့နော်ကျွန်တော်မိတ်ဆွေများလည်းမနက်တိုင်းအလုပ်ပေါ်သွားပြီးအပြင်မသွားပြီးမှဒီဟာလေးထုတ်ပြီးတော့38ခေါက်ယူပြီးအဲ့ထက်ပတ်စံရည်တွေကိုထည့်ပြီးတော့ဆောင်းသွားလိုက်ပါပစိုင်နဲ့ထဲဆောင်လို့ရတယ်အိတ်ကတည်းထဲဆောင်လို့ရတယ်ကြိုက်တဲ့နေရာကိုထဲဆောင်တော့လို့ရပါတယ်ကိုကိုနဲ့မကွာဆောင်သွားပါတော့ဒီဟာလေးကကျွန်တော်တို့တကယ်ကိုအဆင်ပြေပြီးတော့ငွေခေါ်စီပါတယ်ပြီးကငွေလဲရွှင်စီပါတယ်ပစိုင်ရုံနဲ့ငွေတွေအမြင်နဲ့အမြင်နဲ့ရောက်လာစီတဲ့အစီအလေးပဲဖြစ်ပါတယ်ကဲဒါဆိုမေးစရာလို့အဆင်ပြေမလို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်အဆင်မပြေခက်ခဲရှိနေကျွန်တော်မေးသွားလို့ရပါတယ်เนาะအာမနာပါနဲ့မေးခဲ့ပါဗျကျွန်တော်ချင်းပြန်လည်းမြောက်ပေးပါတယ်အဆင်ပြေနဲ့ကျွန်တော်ဗီဒီယိုလိုက်စကွန်လုပ်ပေးကြပါဦးခင်ဗျအားလုံးကျေးဇူးတင်ပါတယ်ဗျာ